Anubis ဆိုတဲ့ရုပ်ရှင်ကားကတိတိကျကျပြင်ဆင်ပြီးတော့တရားရိုက်ထားတဲ့ကားလေးပါ။ပေးရတဲ့ငွေနဲ့အချိန်နဲ့မတန်ဘူးဆိုရင်ကျွန်တော်ကြိုက်ဖြစ်ပြောတယ်။မဟာ application ကနေ download ဆွဲပြီးကြည့်လို့ရပြီဆိုတော့အဲ့ဒီကားလေးမဖြစ်မနေကြည့်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်။မမီကတော့မကော်တို့အနုပညာလောကမှာမမီကိုချစ်ကြပါတယ်။မမီကိုချစ်တယ်လို့မမီရဲ့ဖေဖေဦးဝင်းဖေကိုလည်းအရန်အောင်မှာကာရဝါတရားရှိပြီးတော့လေးလေးစားစားနဲ့ကိုချစ်ပါတယ်။မမီကလည်းဦးရဲ့သွေးပါလာတဲ့သူတယောက်ဖြစ်တဲ့အတွက်မက်ကရိုနီပညာလောကမှာဟိုလေးလေးစားစားဟိုချစ်ရတဲ့အမတယောက်ပါ။အဲ့အတွက်မတက်မဖြစ်တဲ့ရောက်တာပါ။မမီမခေါ်လဲလာမှာပါ။ရှိတော့ရှိလိမ့်မယ်။ဒါပေမဲ့နင်းတော့ဖွက်ထားတာပေါ့နော်။ဒါမက်ကောဟိုမက်ကရိုအုပ်စုလိုက်တက်ဆိုတာမျိုးပဲ။အဲ့ဒါမျိုးတော့မဟုတ်ပါဘူး။ဟိုမမီတော့တတတအားတရောင်းတနေရာနေတော့ကုညီရမှာပါဟုတ်ကုညီတော့ကုညီရမှာပေါ့အခုချိန်ထိ program တွေပါမထွက်လာသေးတော့လေမက်ကော်ဘယ်နေရာနေကုပေးရမလဲတော့မသိဘူးဒါပေမဲ့ဇုံလေးတက်ဆိုတာမျိုးမဟုတ်ဘူးကုတော့ကုရမယ်ဟုတ်အော်မမီတချင်းလေးတွေကမက်ကော်လိုတချင်းမျိုးတွေမဟုတ်လေမမီတို့တချင်းလေးတွေကရင်ထဲမှာဆွဆွနေနေနဲ့ပြီးတော့ခါကြမမီကကြအုံကျူးလေးတွေကိုသူ့အတန်ချိုချိုလေးနဲ့ဆိုတော့ညီမပြီမှာကြအတန်ချိုတဲ့ဆိုတော့နည်းနည်းရှားပါတယ်ဆိုတော့မြန်မာပြည်မှာ sorry main ကလေးထဲမှာပြောတာ main ကလေးထဲမှာအတန်ချိုတဲ့ဆိုတော့ထဲမှာမမီလည်းပါတာ哦ချိုတယ်အေးအေးငြိမ့်ငြိမ့်လေးနဲ့နားထောင်ရတာနဝင်းချိုတယ်ပေါ့မကော်ရိုလိုမျိုးဝုန်နိုင်ကျဲပြီးတော့အဲ့လိုမျိုးကြီးမဟုတ်ဘူးလေနားထောင်ရတာနဝင်းချိုတယ်ပေါ့အဲ့လိုမျိုးဆိုတော့မမီရဲ့တခြင်းလေးတွေကိုအဲ့လိုမျိုးအေးအေးချမ်းချမ်းရှိတဲ့သူတွေအတွက်ဟိုနားထောင်ခြင်းတဲ့သူတွေအတွက်တော့ပို့ပြီးတော့ကောင်းတာပေါ့လေဒါပေမဲ့စူးစူးညံ့ညံ့ကြီးမဟုတ်ပေမဲ့လည်းမကော်ရိုကိုယ်တိုင်လည်းဟိုလိုမမီအခုထက်တဲ့ခွေလေးဆိုမကော်ရမ်းကြိုက်တာအဲ့အဲ့လိုမျိုးပေါ့ဆိုကောင်းပါတယ်မမီချင်းတော်တော်များများကြိုက်ဟုတ်ဟုတ်ကဲ့ပါခုနကလည်းဒါမမီကို slim ဆိုပြီးတော့ဆန်းတယ်လို့ခေါ်တယ်အော်မကော်ရဲ့ group chat ထဲမှာမကော်နဲ့မြတ် pink ဆိုကော် pink အဲ့လိုမျိုးကော် pink ဆိုဘယ်လိုအဲ့လိုမမီကိုကြတော့ slim ဆိုပြီးတော့မမီကိုပထမဒီပြည့်နဲ့ပဲပေးထားအဲ့အဲ့ဒါတော့မပေးနဲ့ slim ဒီုံဘွဲကနေပြန်လာတော့ပေးခြင်းပေးရင်လည်း slim ဒီုံ slim လို့ပေးပါလားဆိုအေးစားမမီရဲ့နာမည် slim မကော်အဲ့လိုဆိုမမီကိုတော့ slim လို့ခေါ်ပြီးတော့မကော်ကကြတော့နောက်ကျလွန်းသူတဲ့ group ထဲမှာအဲ့တော့အဲ့လို slim တော့မပြောတော့ slim ပေးရင်တော့ငါ့ကိုလည်းနည်းနည်းတော့ pink လောက်တော့လုပ်လိုက်ပါဟဲ့လို့ဆိုပြီးတော့အဲ့နဲ့အဲ့ဒါအဲ့လိုနောက်ပြီးတော့ခေါ်တာပါဟုတ်ဟုတ်မကော်ဒီခွေလေးထွက်ပြီးတော့မကော်အခွေတစ်ခွေလုံနေတယ်ဒါပေမဲ့အဲ့ခွေကရှင်းနေရှိသွားပြီမကော်လည်းအမြဲတမ်းပြောပြနေတယ်နော်ဟိုတနေ့ကဆိုရင်6နှစ်ရှိသွားဟိုတနေ့ကဆိုရင်9နှစ်ရှိသွားတယ်ဒါလိုပဲပြောပြတယ်တကယ်တမ်းကျအဲ့ခွေလေးကအခုချိန်ထိတေချာမဆိုးပြစ်သေးဘူးဒါပေမဲ့အဲ့ထဲမှာပေါက်မဲ့တခြင်းလေးတွေလည်းအများကြီးရှိပြီးတော့ပြိတ်တဲ့ကြိုက်မဲ့တခြင်းလေးတွေအများကြီးရှိတကယ်တမ်းမကော်အသက်42နှစ်မှာလောက်ထားတာပေါ့လေဘာလို့ဆို7နှစ်ရှိသွားပြီဆိုတော့41 42လောက်ကတည်းကတခြင်းတွေစုပြီးတော့လောက်ထားတဲ့အခွေအဲ့တော့တခြင်းတွေတော့ငါဒီတခြင်းတွေငါတို့ဘယ်လိုအားနဲ့ပြန်စုံနိုင်ပါမလဲဆိုတော့စိတ်ကလေးတော့နည်းနည်းအခုဖြစ်တာပေါ့နော်ဒါပေမဲ့တချင်းညာရမ်းကောင်းတယ်နှမျောနေတယ်အဲ့ဒီခုဒါပေမဲ့ထွက်လာရင်ပြိတ်သက်ကလည်းအရန်ကြိုက်မယ်လို့မျောလင့်ထားတယ်အခုလောလောလက်လက်တင်မဲ့ဟိုတရက်ကမကော်ရိုဒီဘာလဲ The Power of 4 တော့ကမကော်ဝေးကြီးတချင်းလေးတစ်ပုတ်ဆိုတာပြိတ်သက်ကအရန်ကြိုက်တယ်အဲ့ဒီပုတ်ထဲလေးပဲအရင်ထွက်ပေးပါပေါ့အခုခေတ်လိုမျိုးကိုကလည်းအရင်ခေတ်ကလူဆိုတော့56ပုတ်ပြေးမှပဲထွက်မယ်ဆိုတာဟာမျိုးပေါ့နော်မကော်ရိုခေတ်ကတော့16ပုတ်အပုတ်20အခွေတစ်ခွေမှအဲ့လိုမျိုးတွေကိုဒီခါလဲအများကြီးထွက်ကြတာ哦အမဘမကော်ကြမကော်မိသားစုအရေးလေးနည်းနည်းရှိလို့ပါမကော်နည်းနည်းတစ်ခါတလေစိတ်မပါရင်ဘာမှမလုပ်တတ်ဘူးငယ်ငယ်ကလေးစိတ်မပါရင်မလုပ်တတ်ဘူးဆိုတော့နည်းနည်းလေးမကော်စိတ်အแทမှာနည်းနည်းလေးအဲ့လိုစိတ်ညစ်စရာလေးမိသားစုကိစ္စနဲ့ပတ်သက်ပြီးရှိတဲ့အခါမှာမကော်နည်းနည်းစိတ်တက်နည်းနည်းကြသွားသလိုဖြစ်တဲ့အခါမှာအနုပညာဘက်ကမလုပ်ဘဲနဲ့အဲ့ခွေကပြစ်ထားလိုက်သလိုဖြစ်တာအခုမှပြန်လှုပ်တာဟုတ်လုံးမဲ့လှုပ်တော့လေအခွေကကြားပေါက်ရေးထားတာရှိတယ်လင်းလင်းပါတယ်လင်းလင်းကြားပေါက်ဆောင်းလိုက်ဒီနိုထွန်လူငယ်တွေကြီးပဲမကော်တေးတေးဆိုရဲဟာကိုပဲလုပ်မယ်ဆိုပြီးတော့မှအခုတေးတေးဆိုရဲနောက်ပိုင်းကျတော့ညီမင်းခိုင်ပါလာတယ်ဟိုပါလာတယ်သူလဲဝေကြီးပါလာတယ်ဆိုတော်တော်လေးတချင်းလေးတွေလူငယ်တချင်းတွေပဲဖြစ်တဲ့အတွက်လူငယ်တချင်းတွေတော်တော်ကောင်းတယ်ကြားပေါက်ဆိုတိတ်နဲ့မျောတာမကော်ကလည်းသားတချင်းတွေနဲ့မျောလိုက်တာဆိုပြီးတော့အမှန်ပဲအဲ့တော့ကတော့မသိတချင်းဆိုတော့မှစင်စာရပါမလားမသိတချင်းလေးကောင်းပါတယ်ဟုတ်ဆိုတော့အဲ့ဒါနဲ့မကော်ပြစ်ထားလိုက်တာကိုအခုမိုးရင်းတော့ပြန်ဆိုမယ်မနစ်ကနဲ့ဒီနှစ်နဲ့မကော်ကျမ်းမာရတော်တော်ချူကြတယ်ဆိုတော့အဲ့ဒါလည်းပါတယ်အဲ့ဒါနဲ့မကော်ဒီတိုင်းပဲပြစ်ထားလိုက်မိတာပေါ့နော်ဒါပေမဲ့ဒီနှစ်တော့ငါလုံးဝဖြစ်တော့မယ်ဆိုပြီးတော့ပြန်တော့လုပ်ပါအခုတော့စိုးနေပါပြီဟုတ်အားလုံးထဲမှာစိတ်ကောင်းဆုံးအဲ့လိုမဟုတ်ပါဘူးမကော်နည်းနည်းပျော်ပျော်နေတတ်တယ်နည်းနည်းဟိုကိုယ်တိုင်လည်းခက်လေမမီပြောလိုက်မလား
မကောအဲ့လိုပြောပြောနေတတ်တယ်အဲ့လိုနည်းနည်းခလေးဆန်ဆန်နေတတ်တယ်မမီးပြောတော့ခလေးဆန်တာမဟုတ်အတငယ်ပြန်နေရအဲ့လိုမကောအဲ့လိုနည်းနည်းဟိုအစရတဲ့တူတွေတူမတွေနဲ့သွားဟဲလာဟဲရှိရဲပါရင်လဲခလေးပြီးတော့ခလေးတော်တော်များများမကောဘလို့ချက်တာလဲမသိဘူးအဲ့အဲ့လိုမျိုးရှိတယ်အဲ့ခလေးတော်တော်များများနဲ့ပေါင်းပေါင်းပြစ်တယ်ပေါ့သွားပြစ်တယ်ပေါ့အဲ့အဲ့လိုမျိုးဆိုခလေးတွေနဲ့လည်းနေတယ်အဲ့အဲ့လိုပြီးတော့ငโกတိုင်းလည်းပျော့ပျော့နေတတ်တယ်စကားကပြောရင်အငြင်းတဲ့ဟာတာတွေပြောလွန်အောင်ကြည့်လို့မမ်မီယာတစ်ခါတစ်ခါဆိုရင်တင်ဆောင်မော်တို့ဟာခက်တီတီနေခက်တီတီဆိုဆိုခဏခဏတို့ကသတိပေးနေမကောကိုယ်တိုင်းနည်းနည်းအဲ့လိုအပျော့ပျော့အပျော့နေတတ်တယ်ပြီးရင်စိတ်ထဲမှာဘာတစ်ခုမှမထားတတ်ဘူးအဲ့အဲ့ဒါတော့မကောရဲ့အာမှန်သောသစ္စာစကားပေါ့လူတိုင်းပုံမှာစေရနာထားတယ်လူတိုင်းပုံမှာကိုယ့်ရဲ့မြတ်တာကိုအမြဲတမ်းထားလူတိုင်းကိုမြတ်တာစေရနာထားတယ်ကိုယ့်ပုံမှာဒီလိုတစ်ခုဖြစ်လို့ကိုယ့်ရင်ထဲမှာမကောင်းရင်ဒီလိုဘုရားရှိခိုးတဲ့ခါမှာဆူတောင်းပြီးတော့မြတ်တာပို့ပေးတယ်ဒါကမကွက်ရဲ့အမှန်တော့တစ္ဆာစကားပေါ့ပြီးတော့တရဝါလေးတွေတော်တော်များများကိုလမ်းပေးခွေလေးတွေအဲ့လိုမျိုးလေးတွေကဲတင်နေအဲ့ဒါမကွက်ရဲ့စိတ်ပေါ့ပြီးတော့မရှိတဲ့သူတွေပေးခြင်းကမ်းခြင်းတွေအဲ့လိုစိတ်ပါကိုယ့်တော်တော်တစ်ခါမှမတွေးဘူးအဲ့ဒါတေချာတယ်အဲ့ဒါရဲ့အကျိုးအမြတ်လို့တော့မကွက်ကတော့ထင်တယ်ဟာဘဝမှာဟိုတကယ်ဟိုမှာကျေးဇူးကြီးလွန်ပါတယ်လို့အဲ့တော့မကော်ရဘဝမှာမကော်ရချစ်တဲ့ပြိတ္တတွေဘဝမှာအဲဆက်လက်ပြီးတော့လဲအားပေးပါအောင်လို့ဘာဘာဆိုဒီအခုခက်မှာအရန်များဝိုင်းလေနည်းနည်းအားငယ်လာအားပေးပါလို့ဟုတ်ဟုတ်